စနေနမောစုံစလာစထလခေါ်ခါယုကာကွနဲ့အသင်းခေါ်ကွယ်ကုန်ဖိစ်ထူဟဲအမင်းဖိုလင်အောင်ဆဲအာမင်အလောက်ထံတန်နက်တော်ဝိုင်းဝိတဲစပ်တော်နေဘူးတကလန်ပငါတန်းနေသရကာရစီဟောဣဘလိုက်ပါလာရင်းောနမ်အေနတရန်လာပေါ်မေစတန်ပေအဟုအေကဟုအေစင်ဒက်တေလာအပီမောကပဒန်ဟန်တေလာယုံဂျေအတောင်းဟတ်ဟဒောဝါတလိုက်ဗန်ဒေါကောမေဘူနိုဟာနောခဟော့တေအေရီထိုင်းနေအခါကောတေလာပေါ်မတေဇူးမေဒေါဝါကဆတ်ဆာလာအောမောဒါတဲ့စေတန်ဟာငါအောင်ဒါလားတိစနေအမောမစုံစားလားအလောက်ကိုတွန်းလာအာဟာပေါ်နေတော့တော့တယ်ငါရဲ့တဲ့စေတန်ဟာငါအောင်ဒီဟိုကာကွန်းလာစင်အမောအာစုလုံးဟာပေါ်နေမတော့ဟန်ငါတို့ပါစင်နာအာဟဲစေတန်ဟာငါအောင်ဒီဟိုကာကွန်းလာရုံငန်းနေကြလားလခုတုံးလားကဲထန်ဘန်ကောတဘဖူတဲ့စနေနာအာတမီနော်ဘူးပါဟဲ့ရုံငန်းနေစုထဲနယ်လားအာစစ်တန်နဲ့ငါငါနဲ့လားအငိုင်းဘန်ကောတဘဖူတဲ့စစ်တန်ပါရဲ့ထော်တုံးနေနေရတမီနော်ဘူးပါနေရစနေနာစုလခုလားအာဒုနဲ့စုလခုလားအခါနဲ့အာလုံးချင်းတော်လို့တဲ့လိုက်ပါနာအရင်ကဘာကပူစားတော့ကနေဘူးပါနေရကငါခေါကန်တဲ့ဟာတော့ကစင်းစတူလောက်တော့ဟိုရခက်တော်ရတဲ့အာမထိုင်တော့ကအာမထိုင်တူတော့ထုံတော့ရထုံတော့ကစတူဦးလေရမ်းဒီရဲ့ဖူးထိုင်လို့ဟာဟိုရမထိုင်ကလဲပလီတော့နေတရကပါစေတနီယမောင်အဆောင်ပုံကဘွေစုခိဟာဟောတဲ့ရာမေအပါတူဘန္နဘာကဲဟဲခေါစိကွန်တဲ့ဘောလုံးအဲဒီလိုက်ပါနဲ့ဘိုးလေးနဲ့တော့ဘူးပါတဲ့ဘူဟန်အတိကောဘဒောဝမိုင်မနီစင်ဟိုက်ထိုးဆက်အာပတိယနဲ့လောက်တော့ခက်တူရတဲ့စစ်တန်ညိုက်ထိုးဆက်ရာမေတော့တဲ့စတူအမနိဟိုက်ထိုးဆရာမေတောရမ်ကနိတောနဲ့ရမ်လောကစိနာတိမေပူပါနိယစိနာအိုးနဲ့ရမ်ဟဲကာဆဲဟဲတိမေမောအကပတ်အိုးတော့ဝါစိရင်အပတိယနိယရောဒန်ဆယ်လကောမေအာအတမီနောနိယစိနာဟဲစတူဒေအိုးနဲ့ရမ်တော့ဝါကာအင်တန်ဟန်နဲလာစစ်တန်ပါတဲ့ငါဟန်လအငိုင်းဘာတယ်မစစ်တပ်ပိုင်းငန်ဟာနောတီဟေပေါ်ပေါ်နေတော်အိုတိုရီတဲ့ဘာနူးလေဟေဘုကဒီဘိုင်းတမီဘုတ်နီယလောအဆောင်နဘာအလောထုံလေအာစတီစမူအပတီနောဘုပါဟေအာစရီနောနီအဆာဌာနရပန်ဟေအထုံပဲထိုးရပန်ကဘဘဖို့တဲ့အလောထုံဝဲစရီဟေကအဆာဟန်အလောထုံဝဲစတီနီနောဘုပါဟေစရင်းလေးစားလို့ဟာတော့ဘာပါနဲ့စားဖို့ဘောက်တလေစင်းနာအာတမီနော်ဘူးပါရူမန်နဲ့ဆီဟနော်နီယရူမန်နဲ့ဆီထဲထနေလားစင်းနအာပန်စတူရလောက်ကမ်ထောင်းဟိုရမိုင်မနီစားခနေလားဘွိုင်ပါနီမဲ့နော်တဲ့အာငယ်ခိုင်ထိုးတီဟဲစင်းနယွမ်တူမဲ့မြက်ဆိုင်စားလကားခိုင်ဆဲဟာတော့တမီမောကပပဲအာကလေးပါနာဖို့ဆောင်နာစုလို့တော့ဝါအာခန်းနေတော့လို့တဲမငါကျလခေါကန်တဲစုရလုံးနီယအတူအာဟဲရ ோம் တော့ဝါခက်တုခဲလို့တော့ရတဲ့စိနာအတူအနောင်နော်နီယဘနုအလာတီခိုးဟဲမီမီအဒိုင်တဲအတီတော့ဝါစိနာခုတိုင်းနဲ့အတူအဖာထနာအာရူငါနုစုနော်နီရူငါမစုထိုင်ထနေလားစိနင်းအာစတပါဒပန်းနဲ့ထုံးဟိုရအာစတူရလကံခံပါပိုစေတီရဲ့စင်နမောင်ဖဲလို့ဟိုရခါပွနေဘတော့အာခလုံးခဟိုရ